နံပါတ်2ကြံတက်ကြံထွက်သွားကြရအောင်ကြံတက်ကြံထွက်မသွားခင်မှာပုံစံဟောကြခွဲပေါ့ကာတိဝကျလက်ထင်ရှားပြီးသားပဲဘာဝကျဖြစ်မလဲပက္ခန္ဒရာဝကျဟုတ်ပြီလားပေသညသိခါဘုရဲ့အဖွင့်တော်ဝန္ဒနာမှာတပါပရာသောဓမ္မသိခါဘုရဲ့အဖွင့်တော်ဝန္ဒနာကျူသောကုလဘကိုပြရတယ်ဒါကြောင့်ကာတိစာသောဝကျတို့ဒီဘာဖြစ်မှာလဲပက္ခန္ဒရာဝကြဒါထင်ရှားပြီးသားเนาะအဲဒီလိုပက္ခန္ဒရာကိုင်တဲ့အခါမှာရှင်းနောက်ကိုင်တဲ့အခါမှာတော့ကုတာမျိုးဆိုရင်တော့အပေါ်မှာမှန်ကျင်တော့နာပိယကမေတ္တနာပိရာဒိဗ္ဗယတ္တအဲဒီလိုရှိတာဘူးနာပိယကမေတ္တနာပိရာဒိဗ္ဗယတ္တဘုရားဖွင့်တော်ဝန္ဒနာမှာတပါအပရိဒါဘုရားဖွင့်တော်ဝန္ဒနာလို့တော့ဘုရားကိုပြသောကြောင့်ပက္ခန္ဒရာဝကြလို့အဲဒီလိုသုံးရင်လည်းဖြစ်တာဘူးဒါပေမဲ့ဒီဟာတော့နော်သိခါဘုတ်တစ်ခုအကြောင်းအရာတစ်ခုရဲ့အစဖြစ်နေတဲ့အတွက်ကြောင့်သိခါဘုတ်ချင်းပဲခြံလိုက်တယ်နော်အဲဒီလိုဉာဏ်နဲ့နေရာလေးဒီတိုင်းပဲတုတ်တန်တစ်ခုအစဟုတ်ပြီလားဟောသမဏေဖလာသူဖွင့်တော်ဝန္ဒနာမှာဒါပါအမ္မာဒသူကြီးဖွင့်တော်ဝန္ဒနာပြုတော်ဘုရားကိုပြရတယ်ဒါမျိုးပဲသူကရုဏာနဲ့သူခြံလိုက်ပေါ့အဲဒီလိုကရုဏာနဲ့ခြံတာလဲတဘာဝကြတယ်နော်ရှေ့ကကရုဏာနဲ့ခြံရင်နောက်ကိုလည်းကရုဏာနဲ့သုံးသပ်ပေါ့ဒါကြောင့်ကာကြီးကိုကာကြီးလိုသိတတ်မသုံးတော့ဘဲနဲ့ကာကြီးစတော်ဝကြခံလို့သုံးတယ်နော်ရှိကဝါကြတွေကပေသညသိခါဘုရဲ့အဖွင့်တော်ဝန္ဒနာကိုပြခဲ့တယ်နော်ပေသညသိခါဘုရဲ့အဖွင့်တော်ဝန္ဒနာမှာတပါဗရာသောဓမ္မသိခါဘုရဲ့အဖွင့်တော်ဝန္ဒနာပြုသောဘုရားကိုပြတဲ့အတွက်ကြောင့်ကဆသောဝါကြလို့ဒီပါလဲပက္ခန္ဒရာဝါကြဒါမျိုးသုံးပါနော်နိနာရဲ့ဒီတောင်းဝန္ဒနာလေးတစ်ခုတည်းကိုင်ပြီးတော့ဟာနာပိယကမြတ်သာစာရပုတ္တရဲ့အဖွင့်တော်ဝန္ဒနာမှာတပါအပတိတ်သာဘုရဲ့အဖွင့်တော်ဝန္ဒနာပြုသောဘုရားဆိုမှန်တော့မှန်တယ်သုံးသက်ပုံဒီခြုံငုံပြီးတော့သုံးသက်တဲ့အဆင့်မရောက်ဘူးပေါ့ဗျာဒါကြောင့်ခြုံငုံတဲ့ဆုံးကုန်သုံးသက်တဲ့အဆင့်ရောက်အောင်သိခါဖို့ချင်းကိုင်နေဒါမျိုးလေးလည်းမှတ်ပေါ့နော်ခါခွေဝကြနော်အဲ့ဒီကာကြီးကစားတဲ့ဝကြတဲ့မှာခါခွေဝကြသည်ဘာကိုခွင့်တာလဲဥပဒကတိဟောတာဝဆနမိနာသောတုကမနာဒရာတိအထောရှေ့မှာအပတိတ်တာကိုအပတိတ်တဝါလို့ခွင့်လိုက်တယ်အပတိတ်တဝါလို့ခွင့်လိုက်တဲ့အတွက်ကြောင့်အပတိတ်တာမှာဘာမှထူးသွားတာမဟုတ်ဘူးတာကိုပဲတဝါလို့ခွင့်လိုက်တော့ဒါဟာသူတက်ကနေလာတယ်ဟုတ်တယ်မလားအဲ့ဒီသူတက်ကနေလာတယ်ဆိုတဲ့အိပဲအဲ့ဒီသူတက်ဟာဘာနဲ့ဟောတာလဲအာသဝစသည်မှာလို့ယူစည်းခြင်းနဲ့ဟောတာလားဆိုတော့မဟုတ်ဘူးတဲ့နော်ဒီမှာဥပါဒကတိဟောတာဝဆန္ဒနိနာသောတုကာမှာဟောသောတုနဲ့ဖွင့်လိုက်တဲ့အတွက်ကြောင့်သူတက်ဒီဘာနဲ့လဲနော်နားထောင်ခြင်းဆိုတဲ့အနေနဲ့သဝနနားထောင်ခြင်းဆိုတဲ့အနေနဲ့သံသန္တနာယူစည်းခြင်းဆိုတဲ့အနေနဲ့ကိုဟောတာမဟုတ်ဘူးရှောင်လွှဲခြင်းဒါမျိုးတွေစသည်ရှောင်လွှဲလို့ရတာပေါ့နော်အဲ့ဒီတော့ကာလိဝကြမှာအပရိတဝါလို့ဖွင့်တဲ့အခါမှာသူတက်ရဲ့နော်ငုတ်ကျင်းနေတယ်မပေါ်လွင်မတင်ရှားတဲ့အနေနဲ့သူ့ထက်လို့ပြောလိုက်ရင်ဒါဓာတ်ကိုဗရာဏပြောပြောလို့ဆိုရင်ပုံလည်းပါသွားတာပဲအပရိတ္တာပုတ်ရဲ့ငုတ်ကျင်းနေတယ်မပေါ်လွင်မတင်ရှားတဲ့အနေနဲ့ကိုပေါ်လွင်တင်ရှားအောင်ချဲ့ပြတဲ့အတွက်ကြောင့်ခါခွေဝကြစီဘာဖြစ်သွားတာလဲဝိထာရဝကြတဲ့နော်ဝိထာရဝကြနဲ့သင်္ခေပဝကြသင်္ခေပဝကြနဲ့ဝိထာရဝကြသည်နော်ပိန်ထက်တာအိပဲအတူတူပဲနော်ဒါကြောင့်တင်ရှားချဲ့မြဲနဲ့ဆွဲသုံးရင်ရှိစကားနဲ့တူပင်ဆိုပြီးတော့နေ့ရက်နေ့မှာရှိတာထင်ရှားချက်မြက်နဲ့ဆွဲသုံးရင်ရှိစကားနဲ့တူပင်ထင်ရှားနော်ဥမာဥမေရတွေနဲ့ထင်ရှားအောင်ချက်ပြတဲ့တပ်ပါကတိကရဏဝကြနဲ့သူ့ရဲ့ရှိရဝကြအပါကရဝကြဟာနော်အတိတ်ပဲပြနေတာအတူတူပဲနော်ချက်နော်ရှိကငုံကျင်းနေတယ်မပေါ်လွင်မထင်ရှားတဲ့အနေနဲ့ကိုအာကာရတို့သေယုတ်တို့အတိတ်ပါရတို့အဲ့ဒီလိုဟာတွေနဲ့ချက်ပြတဲ့ဝိထာရဝကြဟာလည်းသင်္ခိပဝကြနဲ့နော်တူတူပဲဗိန္ဒတာတွေပဲတူတူပဲเนาะဓာလိကရဏဝကြတွေရှေ့ကစကားမခိုင်မြဲတဲ့စကားတွေကိုခိုင်မြဲအောင်ဓာလိလုတ်ပြတဲ့ဝကြဓာလိကရဏဝကြတွေဟာလည်းရှေ့ကဓာလိယဝကြနဲ့အိပဲဗိန္ဒတာပါတယ်လေတူတူပဲတဲ့ထင်ရှားချက်မြဲနဲ့ဆွဲသုံးရင်ရှေ့စကားနဲ့ပါတယ်လေအတူပင်ဆိုပြီးတော့ပြောတာပေါ့เนาะအဲ့တော့ဒီမှာလည်းကြည့်လိုက်ရင်ဒါအပရိတ္တဝါရဲ့ရှေ့မှာလည်းအပရိတ္တဝါဟာသူ့ကဟာနားထောင်ခြင်းနဲ့ပဲဒါမျိုးပဲပြောချင်တာနော်နောက်မှလည်းသောတုကာမလို့ဖွင့်လိုက်တဲ့တော့နောက်ထောင်ခြင်းနဲ့ပဲဒါမျိုးပဲပြောတာနော်သဝနအနေနဲ့သန္တန္တနအနေနဲ့ကိုမဟုတ်ပါဘူး
အကုန်လုံးပေါင်းလိုက်တော့နားမထောင်ဘူးဆိုတော့အဓိပ္ပာယ်ကဘယ်လိုရောက်သွားလဲဆိုတော့အနာဒရမယိုသေးမလေးစားဘူးဆိုတဲ့အဓိပ္ပာယ်ရောက်သွားပါလေ။အဲကြောင့်ကာကြီးဝကြဟာခါကူဝကြမှာငုတ်ကျွင်းနေတဲ့ငုတ်ကျင်းနေတဲ့အနတ္တိပဲတွေကိုပေါ်လွင်ထင်ရှားအောင်ချဲ့ပြတဲ့အတွက်ကြောင့်ဘာဖြစ်မှလဲ။ဝိကြရာနဲ့နော်။ဟောင်းနုနေနဲ့ရှောင်းနေတယ်ဆိုရင်တော့နော်။သူ့ရဲ့ဓာတ်နဲ့ကိုအဓိကထားပြီးတော့ရှောင်းဖို့နော်။ထင်ရှားတာကဓာတ်နဲ့ပဲရှိတာ။သူ့ဓာတ်ကသူသိနေကြတာကဟောနော်ဒီသောတာတို့သဝနာတို့เนาะအဲ့ဒီမှာကြတော့เนาะဘာနဲ့ကိုခေါ်တာလဲနားထောင်ခြင်းသဝနေနားကြားခြင်းနားထောင်ခြင်းနဲ့ကိုခေါ်တယ်အာသဝတို့ဒီမှာကြတော့အာဘုဘသူတာကြတော့တန်တန်ဌနာဘာနဲ့ခေါ်တာလဲယူစည်းခြင်းနဲ့ခေါ်တာအဲ့အပရိသဝဆိုတဲ့ဉာဏ်ပါကိုပဲအဲ့ဒီလိုနှစ်မျိုးယူဆလို့ရတယ်เนาะအပရိတာကိုအပရိသဝလို့ဖွင့်လိုက်တဲ့အတွက်ကြောင့်သူတက်လို့ပဲသိရတယ်ဒီသူတက်ရဲ့အနက်ကိုသိပြီလားမသိသေးဘူးသူတက်နဲ့တကွာတွဲထားတဲ့နားတို့ပฏิတို့ရဲ့ပေါင်းဆက်တဲ့အ낵တွေလည်းမသိသေးဘူး။ဟောဒီမှာသူကသောတုကာမလို့ဖွင့်လိုက်တဲ့အတွက်ကြောင့်သူတက်ဟာနားထောင်ခြင်းအ낵နော်အနဲ့တွဲရင်တော့နားမထောင်ခြင်းအ낵ပေါ့နော်ပฏิနဲ့တွဲရင်တော့မယုံမသိမလေးစားတဲ့သဘောနဲ့နားမထောင်တာကမကြားတာမဟုတ်ဘူး။တာမန်မကြားတာမဟုတ်ဘူး။ဒါမျိုးတွေကထပ်ပြီးချဲ့ရင်တော့ရတာပေါ့နော်။အဲ့ဒီတော့သူကနားထောင်ခြင်းအ낵လို့ပြောတာကိုတို့ကနေပြီးတော့ဘာနဲ့ရှောင်ပါလဲ။ယူစည်းခြင်းအ낵နော်။အာသဝနော်။အာသဝဓမ္မာစသည်လို့နိုင်ခဲ့သူသူတက်ဟာတန်တန်ဒနာယူစည်းခြင်းအ낵ကိုဟောပါသလား။ဟုတ်ပြီလားเนาะဟောဒါမျိုးတွေနဲ့ရှောက်ပြီးတော့ရှောင်ရဲလို့ရပါတယ်เนาะအပရိသဝါဆိုတဲ့ဟာကလည်းရှေးရှုเนาะမယိုစီးဘူးဆိုတဲ့အနတ္တိပဲကိုဟောပါသလားเนาะပဋိမှုခံသဝနတန်တန်ဒနာရောရှိကြเนาะရှေးရှုမယိုစီးဘူးဆိုတဲ့အနတ်ကိုဟောပါသလားစသည်ဖြင့်ကိုယ့်အကိုအဓိပ္ပာယ်ရှိသလိုရှောင်ရဲပြီးတော့ထားမယ်ဆိုရင်လည်းဖြစ်ပါတယ်ဒါကတော့သူဝိထာရလှုပ်ထားတာကိုကြည့်ပြီးတော့သူကသောတုကာမအနာတရာဆိုဝိထာရလှုပ်ထားတာကိုကြည့်တော့သူကမလှုပ်တာလဲရှောင်တာသောမွေးမှာတော့တာမန်ပြောမယ်ဆိုတော့နာနုတ္တနော်နာနုတ္တသင်္ခေပတ္တဝိထာရံပြီးထက်တည်တတ်ပံဘလောက်ဆိုရင်လဲအာဘောဖြစ်တာပါပဲနော်သူသင်္ခေပစကားရည်ဤအကျယ်ဝိထာရကိုလည်းပြဆိုတင်သေးသည်မဟုတ်ပါတော့ဟုတ်တယ်မလားဝိထာရကျန်တဲ့ရဲ့ဝကြတဲ့ဆိုရင်ဒီစကလုံးနဲ့လည်းလုံလောက်တာပဲသူသင်္ခေပစကားရည်ဤအကျယ်ဝိထာရကိုလည်းပြဆိုတင်သေးသည်မဟုတ်ပါတော့နော်ဒါကိုပါဠိစီလိုက်တော့နာနုတ္တတက်တာကိုဆွဲခြင်းတက်တာသင်္ခေပတ္တနောသင်္ခေပဝကြတာဒါကြဲ့သူလို့ဆိုမဆွဲလေရတာနာနုတ္တဝိထာရံပြီးဓာတိတက်ပါနော်နာနုတ္တသုသင်္ခေပဤဝိထာရံပြီးအကျေဝိထာရကိုလည်းဓာတိတက်ပါနာနုပြဆိုသင်သေးသည်မဟုတ်ပါတော့နော်ပြီးတော့ကထန်တ္တဝိထာရံပြီးကထန်တ္တဝိထာရဝဆန္ဒံတိဝိထာရဝကြံတိဒါရကောက်ကြည့်ပြီးတော့လုံးပေါ့နော်ကထန်တ္တဝိထာရဝဆန္ဒံတိနော်စောရဏသံဘဝတော်ဟောအတ္တတိတိဝိထာရိဆိုရင်တကယ်လို့ဝိထာရကုန်ပြောဆိုရင်ဘာသင်ပါလဲဘာဒေါသသင်ပါလဲသင်္ခေပဝိထေဝအဝိထာရဆန့်ကျင်တော့ဘူရောတိဒေါသသင်ပါเนาะအတ္တတိတိဝိထာရေတုံမေသူဘူရောတိဒေါသောအပိစေယကထန်တ္တဝိထာရံတိဝိထာရကြတော့ဝိထာရကုန်မေးတဲ့အခါမှာကထန်လို့ဘာလို့လဲမေးပေါ့เนาะကထန်နဲ့မေးတာဟာဝိထာရရဲ့သင်္ကေတရိုးရိုးသင်္ကေတဆိုရင်တော့ကတမောတို့ဘာလို့လဲမေးပေါ့ကတမောတို့ကတမန်တို့ကိန်းတို့ဘာလို့လဲမေးပေါ့ဟုတ်တယ်မလားဝိထာရရဲ့စကားလုံးကတော့နော်ဒီကထန်နဲ့အသုံးရတယ်ဟုတ်ပြီလားအမျိုးလေးတွေမိကမေးတဲ့အခါမှာလဲကိုတက်မဲ့ဝကြအချင်းတွေကိုကြည့်ပြီးတော့ယတမတတမနဲ့လိုက်ရင်ကတမလို့စသည်ဖြင့်သုံးတာမျိုးတို့ဟုတ်တယ်မလားနော်ဒါမျိုးလေးတွေကိုယ့်အကူမိကပါဝနေပါစေဆိုတာဒါလေးတော့မှတ်ထားဘူးကထန်ဆိုရင်ခါဝကြဝိထနာဝကြသိသွားပြီနောက်ကားငယ်ဝကြတော့ထင်ရှားပြီးပါဝကြလဲဝါပါနေတယ်ဝါထဝါပိစပရောနိယတသောဝကြပါတယ်လေပက္ခန္တရာပက္ခန္တရာဝါကြပက္ခန္တရာဆိုရင်နော်တခုပြီးမှတခုပြီးမှတခုပြအမှတ်ကြပက္ခန္တရာပဲနော်တခုပြီးမှတခုပြတယ်ဘာတခုပြီးမှတခုပြတယ်လဲကန်ကြီးလိုက်တော့ခါခွေးနဲ့တွေရက်နေလို့မရဘူးဘယ်ထိသွားမှာလဲကာကြီးထိသွားရမှာဟုတ်တယ်ခလားနော်အပရိတာမှာအပရိတဝါလို့ဖွင့်တယ်နော်အပရိတဝါလို့ဖွင့်တဲ့တော့နာရှိပရိရှိသောသူတ္တဆိုတဲ့နော်သူတ္တဆိုတဲ့ဤကနေပြီးတော့မှခုကားငယ်ကြတော့ဘယ်လိုဖွင့်သွားလဲအပရိတရားလို့ခေါ်တယ်နော်အပရိတရားလို့ခေါ်တဲ့အတွက်ကြောင့်သူကဤကိုအေမြူဤကိုအရာပြုထားတာဒါကြောင့်သိတတ်ပါဒီညာဘာတတ်ပါဘာဟောမှာလဲဒီညာဘာတတ်ထားမှာလဲသိတတ်ဒါကြောင့်သူ့တက်ကနေပြီးတော့ဘာတတ်ကိုသွားတာလဲသိတတ်နာရှိပရိရှိသောသူ့တက်မှတပါနာရှိပရိရှိကြီးသောသိတတ်ကြီးသောအပုရဘကိုပြတယ်ဟုတ်ပြီလားဒါကဓာတ်ထဓာတ်ရှိတော်ကနေပြောတာဟုတ်ပြီလားနော်ဓာတ်ရှိတော်ကနေပြောတာအိဗေနကနေပြောဆိုရင်နော်ရှင်းရှင်းနားထောင်ခြင်းမရှိကုန်သည်ဆိုတဲ့အနေအထားပဲနော်ရှင်းရှင်းနားထောင်ခြင်းမရှိကုန်သည်မ
မျိုးသည်မလေးစားကုန်သည်ဟူသောအနတ္တိမတဘာအနိစ္စဝုဒိနောနှိမ့်ကြသောဖြစ်ခြင်းမရှိကုန်သည်ဒီဟူသောအနတ္တိပဲဒါမျိုးလဲလှမ်းပြီးတော့ချိန်နေမြအောင်လားရတယ်အနာတ္တာဆိုတဲ့အနတ္တိမတဘာအနိစ္စဝုဒိနောအနိစ္စဝုဒိနောဆိုတဲ့နေတုသောဘုရားကိုချိန်တာဟိုဒီယောဓမာစီကထုံးစံဆိုတော့အနတ်ကိုချိန်နေဆိုတဲ့နေရာမှာအနတ်ချိန်ရတယ်ဆိုတာသဒ္ဓါချိန်သွားလို့ပဲဟုတ်တယ်မလားဒါကြောင့်သဒ္ဓါကိုရအောင်ခေါ်တယ်ပရိရှိသောသူတ္တမတဘာပရိရှိသောဘာတတ်လဲသိတယ်ဟုတ်ပြီလားသိရှိသောသိတတ်တူသောဘုရားဘာကိုဖွင့်ပြတယ်ပြိရှိသောသိတတ်ဖြင့်ပြီးတဲ့အပရိဒ္ဒါဆိုတဲ့ပုံရဲ့ဘုရားဘာကိုဖွင့်ပြတယ်လက်ဆောင်နောက်ပက္ခန္ဒရာဝါကြာကာငေဝါကြာတိနောက်အပရိဒ္ဒါ၌ပြိရှိသောသုတ္တတူသောဖွင့်တော်ဝန္ဒနာမှာတော့ပြိရှိသောသိတတ်ဒီအဖွင့်တော်ဝန္ဒနာတူသောဘုရားဘာကိုပြတဲ့အတွက်ကြောင့်ပက္ခန္ဒရာဝါကြာလွှဲပါတယ်နော်ပက္ခန္ဒရာဝါကြာအဲ့မှာကာငေဝေထက်ခွဲခြင်းလဲဆိုတော့အပရိဒ္ဒယဝါဆိုတာကသင်္ခေပဝါကြာအနိစ္စဝုဒ္ဓိနောဆိုတာကဘာဖြစ်မှာလဲဝိထာရဝကြဒါသိသွားသွားပြီဖြစ်တဲ့အတွက်ကြောင့်သူကဘာလုပ်ထားတာလဲပေါင်းထားတာဝကြကိုကိုယ့်အကိုပုစကမှာအနေနဲ့ခွဲဆင်လဲရတယ်ဆိုတာလေးတော့သောပေါက်တာပေါ့နော်ခေါကြီးဝကြဆိုတာကတော့အတ္တဘာဂဝုဒ္ဓိကထင်ရှားပြီးသားပဲဗျာဒါဘာဝကြလဲပက္ခန္ဒရာဝကြပက္ခန္ဒရာသူ့ရဲ့ပက္ခကရှေ့ကခန်းငယ်နဲ့အဆုံးသတ်မှာမဟုတ်ဘယ်တိသွားမှာလဲကာကြီးတိသွားရမယ်အပရိဒ္ဒါဆိုတဲ့ပုဂ္ဂိုလ်ဖွင့်ပြတာကာကြီးကနေပြီးတော့ခန်းငယ်တိသုံးဝကြဖွင့်ပြတာဒါကြောင့်နော်ကာကြီးဝကြကနေပြီးတော့ကဆရတဲ့ကာကြီးခါဝေကငယ်ဝကြတို့ဖြင့်ဖွင့်ပြတဲ့အပရိဒ္ဒါဘုရဲ့ဖွင့်တော်နာနာမတဘာအတဘာကဝုဒ္ဓိကဘုရဲ့ဖွင့်တော်နာနာတုသောဘုရဝါကိုပြတဲ့အတွက်ကြောင့်ဘာဖြစ်မှာလဲဘခန္ဓာဝကြငါဝကြလည်းသိစားပြီးသားပဲဘာဝကြပဲလဲဘခန္ဓာဝကြကာကြီးဝကြနဲ့အတဘာကဝုဒ္ဓိကဘုရဲ့ဖွင့်တော်နာနာမတဘာပရာဒောရမဝါစီယဆိုတဲ့ဘုရဲ့ဖွင့်တော်နာနာတုသောဘုရဝါကိုပြတဲ့အတွက်ကြောင့်ဘခန္ဓာဝကြပါမဟုတ်ပြီလားအဲ့ဒီတော့သူခတ်တာဘာမှမရှိပါဘူးဘက္ခန္ဒရာဝကြလေးနဲ့နော်ဝိထရာဝကြလေးပဲဝိထရာဝကြလေးရင်ကြံတက်လိုက်တာပေါ့ခါကူဝကြဝိထရာဝကြတက်မှာဝိထရာတက်မယ်ဆိုတာလေးမှတ်ထားပါနော်ဘာလို့ဝိထရာလို့ပြောရတာလဲရှေ့ကဇဂါရက်နဲ့နောက်ကဇဂါရက်ကသကလုံးအနည်းများပဲกว่าတယ်အိဗေဘိဏ္ဍထကအတူတူပဲအဲ့ဒီလိုဘိဏ္ဍထတူနေတယ်နော်စကလုံးနည်းများလေးပဲကွာသွားတယ်ဟုတ်ပြီလားရှေ့ကငုတ်ချင်းနဲ့မပေါ်လို့မတွေ့ဆတဲ့အနောက်ကိုနောက်ကပေါ်လို့ထင်ရှားအောင်ချဲ့ပြတယ်ဘလို့အကြောင်းအရာတွေကြောင့်ဘာလို့ခေါ်တာလဲဝိထာရာပေါ်လို့ထင်ရှားအောင်ဝိထာရာချဲ့တာလေးဆိုရင်နော်ဥပမာနဲ့ချဲ့ရင်တပ်ပါကတိကရဏပဲဂျန်နယ်နီးနဲ့ချဲ့ရမှန်တယ်များပဲလေထဲတာလေဝိထာရာလည်းထဲတယ်ဒါမျိုးမှတ်ထားအောင်ချဲ့ဖို့ချင်းဒီကနှစ်မျိုးပဲရှိမယ်ဥပမာနဲ့ချဲ့မှလားဥပမာနဲ့ပေါ်လို့ထင်ရှားအောင်လုပ်မှလားဂျန်နယ်နီးနဲ့ဂျန်နယ်နီးဆိုတော့သေဟုတ်ရေအတွက်တင်နဲ့ချဲ့ရင်ချဲ့မယ်နော်အာဂရသတိနဲ့ချဲ့ရင်ချိန်မယ်ဒါမျိုးတွေနဲ့လာတာပေါ့ဘလိုနည်းနဲ့ပဲချဲ့ချဲ့လို့ဥမာမပါဘူးဆိုရင်တော့ဥမာနဲ့ချဲ့ရင်တပ်ပါကတိကရဏဥမာမပါဘဲနဲ့ဉာဏ်နဲ့ဒီနဲ့ချဲ့တယ်ဆိုရင်တော့ဝိထာရပါပဲတဲ့ဝိထာရတက်မယ်လို့သိစဉ်ကိုရှေ့ရစကားရက်ကိုသင်္ခေပအတန်လေးခံလိုက်ပေါ့သင်္ခေပေနဝုဒ္ဒံအချင်းအချင်းဆိုတော်မူကြီးမိန်တော်မူကြီးဆိုတဲ့စကားလုံးလေးပါလို့လိုက်မယ်လေထဲလိုက်ဒါကြောင့်တက်မယ်စောရဏပဲပေါ့နော်တုံမေဘောအစရိယတုံမီဘောစရိယကကာရင်ကဝัจေနကကာရင်ကဝัจေနကသင်္ကေတဝัจေနတဲ့လိုသုံးပါတုံမီဘောစရိယကကာရင်ကဝัจေနကသင်္ကေတဝัจေနအပဒိတ္တာတိအပဒိတ္တဝါတိသင်္ခေပေနဝုဒ္ဒံဒီမှာလို့ဆိုကြရင်တော့အပဋိဒ္ဒါကိုအပဋိဒ္ဒဝါဟုအကျဉ်းအဖြစ်ဖွင့်ဆိုတော်မူကြီးဒါမျိုးဆိုပြောကြတာပါနော်တုံမီဘောအစရိယကသင်္ကေတဝจေနကသင်္ကေတဝจေနအပဋိဒ္ဒါတိအပဋိဒ္ဒါတိအပဋိဒ္ဒဝါတိအပဋိဒ္ဒဝါတိသင်္ခေပေနဝုဒ္ဒံသင်္ခေပေနဝုဒ္ဒံနာနုတ္တတတသကိုအစွဲမထင်ကြမှာဆိုရင်နောက်ကဘုန်းဆောင်ကလည်းထည့်လိုက်ပါတယ်လေသင်္ခေပတ္တနာနုတ္တသသင်္ခေပတ္တဝိထာရံပြီးဝတ္တပံနာနုတ္တသသင်္ခေပတ္တဝိထာရံပြီးဝတ္တပံနာနုတ္တသင်္ခေပတ္တဝိထာရံပြီးဝတ္တပံဒါကတော့ဝကြအာဘောလို့ခေါ်တယ်နော်ရှောင်လွဲအာဘောလေးလေးကြုံလုံးထည့်ထားလိုက်မယ်နာနုအပဋိဒ္ဒါတိပရေ
အပတိတာတိပရိသုဓာတုအပတိတာတိပရိရှင်းနေပฏิပုပ္ပောဘောကပฏิပုပ္ပောသုဓာတုကိုထည့်လိုက်ပါတော့နော်ပฏิပုပ္ပောသုဓာတုပฏิရှိရသောသုဒ္ဓဟာဒီလိုဆိုလို့ခြင်းတာနော်ပฏิရှိရသောသုဒ္ဓသည်ဒါမျိုးပြောခြင်းတာပฏิပုပ္ပောသုဓာတုပฏิပုပ္ပောသုဓာတုတန်တန်ဒနထောနော်တန်တန်ဒနထောဟောတိပฏิဘုဘောသုဓာတုတန်တန်ဒနထောဟောတုနော်တန်တန်ဒနထောတို့ဟောလေးထည့်လိုက်ပို့ပေါ့နော်အာတဝါဓမ္မာတိအာတိတုဝိယဥမာလေးထည့်လိုက်နော်အဲ့လာမှာယူစည်းခြင်းနဲ့ဆိုတော့ဘုထင်ရှားတော့မှာနော်ပฏิဘုဘောသုဓာတုနော်အာတဝါဓမ္မာအာတိတုဝိယအာတဝါဓမ္မာအာတိတုဝိယဒီလိုတည်းဆိုတော့အာတဝါဓမ္မာဆိုတော့တော့အာတဝိစိတ်နဲ့ဥမုစိတ်တို့သုံးရတာရပါတော့တလောက်တော့နော်အာတဝါဓမ္မာအာတိတုဝိယအာတဝါဓမ္မာအာတိတုဝိယနော်တကယ်လို့အာတဝါဓမ္မာမရလဲနရီတန်တန်တိပညာတွေနဲ့ရှောက်ပြီးလုပ်လို့ရပါတယ်ဒါပေမဲ့အာတဝါဓမ္မာတော့ဘုံနေရှားတယ်နော်နော်အာတဝမိတ္တရာတိကစေယျရဲ့ဟောရင်းတည်းမြတ်သူမသတိသူဖြင့်ညီတူကြံကသန္တရာဝဲဆိုတာနော်။မယူစည်းခြင်းနဲ့ကိုဟောရဲဆိုတာ။နော်။အာတဝဓမ္မာအာတိတုဝိယတန်တန်တနထောဟောတိ။နော်။နေပြီးတဲ့ခါတော့နာနုနဲ့တွဲပြီပေါ့။တန်တန်တနထောယူစည်းခြင်းအနေရှိဒီဝါယူစည်းခြင်းနဲ့ကိုဟောတိဟောတိနာနုဖြစ်ရသည်မဟုတ်ပါလော။နော်။ပရိဘဝသုဓာတုကာမတဝအာတိတုအာတဝဓမ္မာအာတိတုဝိယတန်တန်တနထောဟောတိ။ကထန်တ္တကထန်တ္တဝိထာရံတိကထန်တ္တဝိထာရံကထန်တ္တဝိထာရံကထန်တ္တဝိထာရံအတ္တတိဝိထာရီထဲလိုက်ပေါ့ဒေါသလေးအတ္တတိဝိထာရီတုံမေသူဝိရောဓိတောသောအပစ္စေယတိအတ္တတိဝိထာရီတုံမေသူဝိရောဓိတောသောအတ္တတိဝိထာရေတုံမေသူဝိရောဓိတောသောအပစ္စေယတိသောရဏတံဘဝတောခကရေငါဝကြမဟာတဲ့။ဒါတလုံးသေးကိုပဲရှောင်လိုက်ပြတာပါ။တကယ်လို့ကိုယ်ကထပ်ပြီးရှောင်နေနေဆိုရင်တန်းအနက်ကိုလည်းရှောင်လို့ရတယ်လို့အပေါင်းဘုတ်ရဲ့အနက်သူအနာဒရဆိုတာဟာလေးခေါ်ထားတာကိုပဲနော်ဒီအပတိတန်တနထောဆိုပြီးတော့လည်းရှောင်လို့မရဘူးလား။ဒါလည်းရှေ့ရှုယူစည်းခြင်းမရှိကုန်သေးဆိုတဲ့အနက်ကိုခေါ်ပါသလား။အမှုရည်လည်းလုပ်လို့မရဘူးလားရတယ်နော်ဒါတော့တပုတ်လောက်ရှောင်ကြရင်သိတာပြီဆိုလို့ဒါမလုပ်လိုက်တာနော်အဲ့ဒီလိုပတ်ပါတဲ့ဉာဏ်အောင်သာကြီးချကွာသုံးမီဘောဝသရိယာကာကရေငါဝဇိနာအပရိဒါတိအပရိဒဝါတိသင်္ကေပိနာဟုတ်တံနာမူတသာသင်္ကေပတာဝိဒါရံတိဝတဗံနာမူအပရိဒါတိပရိပရိဘောဘောသုဒါလူအာတမဓမ္မာအာရိတုဝိယသန္တရဏောဟောတိကနန္တသာဝိသာရံအာရတိတိဝိသာရေဒုံမေသူယောတိရောသောအဘိဓိယာတိသောရဏသံဃဝါတော်ခန္ဓာရေကဝကြမဟာဟုတ်ပြီကထန္တသာဝိသာရံမေဝကြမဟာတော့ကရိယာကိုထည့်မလဲမထည့်မထားဘူးနောက်ကိုယ့်အကိုမှတ်လျော်ရဲကထန္တသာဝိသာရံတထဗန္တိဟုတ်ပြီမလားဝိသာရဆိုတာနဲ့သုံးတော့တထဗန္တိပညာရင်းနဲ့ကိုယ့်အကိုကြက်တယ်လို့လုပ်လို့ရပါတယ်ဒါမျိုးတွေကတော့အဲဒီတိတာထင်ရှားရင်တော့ကရိယာကတော့ဆောင်ပြီးထည့်ကြတာဆိုပြီးတော့မလုပ်ထားတာတော့ပေါ့နော်ပြချပြအားလုံးဒုမေနောဝိညာသာကာယနာဝဇိနာသံတေသာတိအမတေသဝတိသေကေဇနာဟုတံနာမုသနာသံသနာဝိဓာရံတိဝတ္တပံသာဓုအာဇီဝကြပက္ခန္ဒရာလေးလည်းတက်ထားလိုက်ပေါ့နော်ပက္ခန္ဒရာဆိုတော့အထူး
ထုံးစံကတော့ပက္ခန္တရာထုံးစံတွေဆိုတော့ရှောင်းလဲအာဘော်တွေတိတ်မသုံးပါဘူးဒီမှာတော့ဘုဒ္ဓအနေနဲ့ထည့်လိုက်မယ်ဆိုရင်ပက္ခန္တရာရှောင်းလဲခြင်းရင်သူကဘလို့ဖွင့်ထားတာလဲဆိုတော့ကြည့်ရတယ်နော်ဘလို့ဖွင့်ထားတာကိုကြည့်ပြီးတော့မှတို့ကရှောင်းလဲလို့ရမှာခုဒီမှာဆိုရင်အသဘာကဝိတ္တကနော်အသဘာကဝိတ္တကကိုသူဖွင့်တာဆိုနှစ်မျိုးပွဲသွားတယ်အကိုဝိဟုတ်ပြီလားအသဘာကကိုဝိသဘာကဟုတ်တယ်မဟုတ်လားအသဘာဝကိုဝိသဘာဝကနောက်ကဝုဒ္ဓိကကိုဗာနဲ့ဖွင့်တာလေဇီဝိကာနော်အဲ့ဒီတော့ရှောင်းလွှဲလို့ကောင်းတော့ဝုဒ္ဓိကပေါ့နော်ဝုဒ္ဓိကဆိုတာဝုဒ္ဓိကဆိုတာဝုဒ္ဓိဆိုတာနော်ဒီဝတ္တနဝုဒ္ဓိတို့သဘောမျိုးနဲ့ကြံဖြစ်ချင်းနဲ့လည်းမဟုတ်ဘူးလားဟောတယ်အောင်းလာကြတော့အပုဒ္ဒဝုဒ္ဓိညောဆိုပြီးတော့ဟောတယ်မလားနော်ဖြစ်ချင်းနဲ့ဟောတာဝုဒ္ဓိချက်ဗာနောအပုဒ္ဒဝုဒ္ဓိညောတို့နော်အဲ့ဒီလိုမျိုးတွေဖြစ်ချင်းနဲ့ကိုလည်းဟောတယ်ဟောဒီမှာကြတော့ဖြစ်ချင်းနဲ့ဒီနော်အခြားနေရာတွေဝဆနာဝုဒ္ဓိတို့ဘာလို့ဆိုခြင်းနဲ့တူမဟုတ်ဒီမှာဘာနဲ့ဟောတာလဲဇီဝိကာအတ္တမွေးခြင်းနဲ့ကိုဟောတာသူကဝုဒ္ဓိကာကိုဝုဒ္ဓိကာကိုအတ္တမွေးခြင်းအ내ဇီဝိကာလို့ဖြေတာကိုသူကအခြားယုတ်တိရှိတာနဲ့ဘာလို့ဟောမလဲရှောင်ယုံမဲ့တခုရှောင်ယုံမဲ့ဇီဝနာဝုဒ္ဓိဇီဝိကာဆိုတဲ့ပြည်တန်ကရှိတဲ့အတိုင်းဒီမှာအထာရာဆရာကဝုဒ္ဓိကာကိုအတ္တမွေးခြင်းနဲ့ဟောတဲ့ဇီဝိကာဆိုတဲ့ပုံနဲ့ဖွင့်တယ်အဲ့ဒီလိုဖြေထားတာကိုသူကနေပြီးတော့ဟာဝုဒ္ဓိကာဟာနော်ပိုးတည်းပိုးဒီကအနက်ကိုခေါ်ပါသလိုချက်ချင်းအနက်ကိုခေါ်ပါသလိုပေါ့လွယ်လွယ်ပြောရင်တော့နော်နော်အဲကြတော့အသဘာကဝုဒ္ဓိကဆိုတာနော်ဒီအသဘာကဝုဒ္ဓိကနော်မဖြစ်ဒီမတူညီတဲ့ချက်ချင်းအနက်ကိုခေါ်တယ်လို့ဆိုလိုပါသလိုနော်ဒါမျိုးတွေလည်းရှောင်လွှဲလို့ရတယ်ဒါတစ်ခုချင်းရှောင်ခြင်းနဲ့ဆိုတော့ဇီဝိကဇီဝိကသတ္တောဟောဒီဟိုပိုးတနက်ထောပေါ့နော်ပိုးတနက်ထောဆရာဝုဒ္ဓိကကိုသူကဒီအဲဇီဝကတော့ဖြစ်နေဝုဒ္ဓိကပေါ့ဝုဒ္ဓိကနော်ဒီဝုဒ္ဓိကဆိုတဲ့ပုဒ်ဟာဘာနဲ့ဟောမှာလဲဖြေထားတာကဇီဝကနဲ့လို့ဖြေထားတော့သူကဘယ်လိုဆောင်လိုက်မှာလဲပိုးတနာနဲ့ဖြစ်ချင်းနဲ့ပေါ့ပိုးဒီကနဲ့ပိုးတနာနဲ့ပေါ့သုံးနေကြတယ်ဆိုပိုးတနာထောနော်ဟုတ်ပြီလားဝုဒ္ဓိကသတ္တောပိုးတနာထောဟောတိနော်နာနုဝုဒ္ဓိကအတဝါကဝုဒ္ဓိကဒီပရိဝုဒ္ဓိကသတ္တောပိုးတနာထောဟောတိသူကဇီဝကလို့ဖြေထားတယ်သူကဘာနဲ့ဆောင်မှာလဲနော်ပိုးတနာနဲ့ဖြစ်ချင်းနဲ့နဲ့ဟောတယ်ဝုဒ္ဓိဆိုတာဖြစ်ချင်းနဲ့ကိုမဟုတ်ဘူးလားဟောတယ်ဝဆနာဝုဒ္ဓိဒါမျိုးလည်းရှိတာပဲဝတ္တနာဝုဒ္ဓိဒါမျိုးတွေလည်းရှိတာပဲနော်ဟုတ်ပြီလားဝတ္တနာပိုးတနာပိုးတနာထောဝဆနာထောဒါမျိုးတွေနဲ့ရှောင်းလိုက်မရဘူးလားရတယ်ဒါမျိုးလေးတွေလည်းဒါကိုရှောင်းလိုက်တာကိုအဖြစ်ရှောင်းခွင့်လျှော်ရနေသွင်းလေအဘောကလို့ခေါ်ပါတယ်ဝကြတဲ့အနေနဲ့ကတော့အမျောအဘော၄နော်ဒီရှေ့မျောနောက်မျောအဘော၄ထားလာအောင်အပရိဒါပုတ်ရဖွင့်တော်နာနာသာရှိပါသလိုနော်ပြီးပါလေအသဘာဝကဝိတ္တကပုတ်ရဖွင့်တော်နာနာကိုလီပြဆိုသည်သည်တွေမဟုတ်ပါလောပက္ခန္ဒရဟုလကဧဝအာဘောစင်နဲ့ဧဝအာဘောစင်ကိုထပ်ပနာထားတဲ့ပုဂ္ဂိုလ်အာဘောပြန်လုံးတာနော်ဟောပက္ခန္ဒရတဏိပြသမုတ်ဆေအာဘောစင်သမုတ်ဆေအာဘောစင်ကိုတက်မဲ့ဝါကြကိုလှမ်းပြီးတော့မလုပ်တာလေအာဘောထားတာဒါပက္ခန္ဒရမှာပုံစံထားလို့ရတယ်ရှောင်းလွဲအနေနဲ့စဉ်းစားခြင်းနဲ့ဆိုတော့ဒါမျိုးစဉ်းစားဘူးရှောင်းလဲစဉ်းစားတော့မယ်ရှောင်းလဲအဘောစဉ်းစားတော့မယ်ဆိုတာနဲ့သူဘာဖြေထားတာလဲအထာကရာကဘာကိုဖြေထားတာလဲ main point ကိုလိုက်ရှာပြီးတော့သူဖြေထားတဲ့ main point ကိုကရှောင်းလဲနိုင်မှုရေးကြည့်တယ်ရှောင်းလဲတဲ့နေရာမှာယုတ်တိရှိဖို့အထောက်ထားရှိဖို့လိုအပ်တယ်ဒါလေးပဲဥမာထဲကဥမာထဲပေါ့ဗာညာထဲပေါ့နော်အဲ့ဒီလိုမှတ်ပါအဲ့တော့ကာကြီးဝကြကိုကြံတက်တဲ့အခါမှာနော်သူကရှေ့ကပုံနဲ့ရှောင်းလဲမှဖြစ်တယ်ဆိုတော့ရှေ့ကပုံကိုပြခဲ့တယ်ဘယ်ကနေစကိုင်းမလဲကာကြီးကနေစကိုင်းတယ်ဆိုတာလေးကမှတ်ထားပါတုံမေးဘောအစရိယနော်တုံမေးဘောအစရိယကခခကာရင်ကဝဇေဟိတုံမေးဘောအစရိယကခခကာရင်ကဝဇေဟိကခခကာရင်ကဝဇေဟိကခခကာရင္ဂဝဇေဟိအပတိတ္တာတိဗရတ္တသံဝန္နနာဝုဒ္ဓသံဝန္နနာဝတိပြောဝုဒ္ဓလို့အထိလိန်ထားတာပါနော်ကခခကာရင္ဂဝဇေဟိအပတိတ္တာတိဗရတ္တသံဝန္နနာဝုဒ္ဓနာနုအပတိတ္တာတိဗရတ္တနန္ဒအပရိဒါတိဗရတ္တသံဝန္နနာရေဝအထိနန္ဒအပရိဒါတိဗရတ္တသံဝန္နနာရေဝအထိအပရိဒါဥသောပုဂ္ဂိသံဝန္နနာသာရှိပါသလောအပရိဒါတိဗရတ္တသံဝန္နနာရေဝအထိအသဘာကဝုဒ္ဓိကာတိဗရတ္တ
နာနုဘောရှိရနေပြီနာနုနာနုအသဘာဂဝတိကာတိဗရတ္တနာနုအသဘာဂဝတိကာတိဗရတ္တသံဝနနာပိနော်ကံဝဖြစ်တဲ့အတွက်ကြောင့်ဒီကံမှုတွေကိုပထမနဲ့ထားတာနော်သံဝနနာသံဝနနာဆိုပြီးတော့နော်အသဘာဂဝတိကာတိဗရတ္တသံဝနနာပိဓာတိတ္တဘာသတိတ္တဘာနာနုပြဆိုသင်သေးသည်မဟုတ်ပါလောသာဝနနာပိအသဘဂဝတိကောသောပုရေဖွင့်သာဝနနာကိုလီသတိတ္တဘာနာနုပြဆိုသင်သေးသည်မဟုတ်ပါလောကြားတော့ဝကြအာဝရိဘက္ခန္တရဥလကဧဝဘောစင်ဘက္ခန္တရတဏိပြပါတယ်လေသမုတ်ဆရာအာဝောစင်ဆိုတဲ့ဒီအားတွေကိုကြည့်ပြီးတော့ထားတယ်လို့မှတ်ပါရှောင်းလွဲအာဝောလေးဒါဝုဒ္ဓအနေနဲ့ထည့်လိုက်မယ်နာနုနော်အာဝော၃မျိုးဖြစ်သွားမှာပေါ့သံဝေမှာတော့၂ခုလောက်အဓိကလုပ်လို့ရပါတယ်နော်နာနုအသဘာဂဝတိကာတိပရိအသဘာဂဝတိကာတိပရိနာနုအသဘာဂဝတိကာတိပရိဗုဒ္ဓိကာတ္တောဗုဒ္ဓိကာတ္တောဩဒိကသတ္တောပောဒနထောပောဒနထောဝဆနထောဝါခောတိညာကြတော့ကတဟောကြီးဖြစ်နေနော်အဒီအဘောအဘောထားတာကတဟောနဲ့ထားတာနော်အတဘောကဩဒိကဆိုတော့ပုံ၌ဩဒိကတရာတိနော်ဖြစ်ခြင်းအနေတဏီပြောဆိုခြင်းအနေကိုဟောပါသလောဟောဤလူတော်အနေရောက်တည်မဟုတ်ပါလောခောတိနာလူဖြစ်နေပါသလောအမြဲသွားတာနော်အာသဘာဂဝတိကာတိပရိဝတိကာသတ္တောသူကဇီဝိကာလို့ဖြေတော့သူကရှောင်လိုက်တယ်ပါလေပိုးတနဲ့ထောဖြစ်ခြင်းနဲ့ဟောသည်နောက်ပြပါလေဝဆနထောဆိုခြင်းနဲ့ဟောသည်ပြောဆိုခြင်းနဲ့ဟောသည်ဟောတိနာလူဖြစ်ရသည်မဟုတ်ပါလောနော်ဖြစ်ရသည်မဟုတ်ပါလောကတမောတတအဲဒီသံဝနနာနဲ့သုံးပါတယ်နော်ကတမာပေါ့နော်ကတမကတမာတ္တကတမာတ္တကတမာတ္တတ္တကိုထည့်ကျင်တော့အသဘာဂဝတိကာတိဗရတ္တကတမာတ္တအသဘာဂဝတိကာတိဗရတ္တသာဝနနာသာဝနနာကိုကြည့်ပြီးတော့ကတမာလို့သုံးထားတာနော်ကတမာတ္တအသဘာဂဝတိကာတိဗရတ္တသာဝနနာကတမာတ္တာအသဘာဂဝတိကာတိဗရတ္တသာဝနနာအတ္တတိတေသာဝနနေအတ္တတိဒါယသာဝနနာယဆိုဆိုရင်အတ္တတိဒါယသာဝနနာယအတ္တတိဒါယသာဝနနာယတုံမေတုအပြပိတာအပရိဘုံနာတောသောအပစ္စေယတိသောရဏသံဘောဝတောသောတာကိုပု္ပ္ပာရဲ့ယင်ထားလိုက်လေရတာပါကွာဟိုကုမသတိရလို့ကုမထည့်လိုက်လို့ပါနော်အတ္တတိတာယသာဝနနာယသာဝနနာကိုကြည့်ပြီးတော့အတ္တတိတာယသာဝနနာယလို့အဖြစ်လိမ့်ထားတယ်အတ္တတိတာယသာဝနနာယအတ္တတိတာယသာဝနနာယတုံမေတုတုံမာကံကျဲ့တယ်လို့လုပ်လို့ရတယ်တုံမေတုသင်တို့၌အသင်ဆရာတို့၌အပြပိတာအပရိပုဏ္ဏဒေါသောအပစ္စေယတိသောရဏသံဘဝတောအပြပိတာအပိဂုဏတော်သောအပိစီယတိသောရဏသံဘဝတော်ဂါကြီးတင်ဂေတဝကြမဟာဂါကြီးကာရင်္ဂဝကြမဟာကျေဒီညာနေချောက်ကွာဘုံမေဤဘောအသရိယသာသာသာကာရင်္ဂဝကြီးအပရိဒါတိဗရဒာတောင်းနနာဟုတ်တာနာလူအပရိဒါတိဗရဒာတောင်းနနာယေဝါတိနာနုအတ္တဘာဂဝတိကာတိဗရတ္တာသာဝနနာပိသတိတ္တဘာနာနုအတ္တဘာဂဝတိကာတိပရိဝတိကာတ္တောဝတနတောဝတနတောဝါဟောတိကတမာတ္တာအတ္တဘာဂဝတိကာတိဗရတ္တာသာဝနနာအတ္တတိဒါယသာဝနနာယတုံေတုအာဇာပိတအပရိအာရပိတအပရိဘုံနာတော်တော်အပိစီယာတိသောဏမတံဘွားတော်သာကံငါဝကြမှာဟုတ်ပြီကဲဆိုလိုက်အောင်သုံးဝေဘောသရိယာသာသာ
န်းထွက်အနေနဲ့တော့ကေဗရာသောဓမ္မဟောဆရာလေးကြည့်လိုက်ပါနော်ယောပနာဘိက္ခုပါဠိစီတာယောပနာဘိက္ခုနုဘတမဏိနသတ္တေမာရလေဗရာသောဓမ္မဟောဆရာဗသိတိယံဟုတ်တယ်မလားဗရာသောဓမ္မဟောဆရာနော်ဝါဆရာနော်ဝါဆရာပုချညာံဒီလိုပဲထားပါတော့ပုချညာံယောပနာဘိက္ခုပဲကတ္တာဆိုင်ဘူးလေလေယောပနာဘိက္ခုယောဘိက္ခုခြင်းယံသီဟုတ်ပြီလားနော်အနုဘတမဏိနသတ္တေနော်ယောဘိကုကျင်ယံသီးတမျိုးလာမယ်နော်အဲ့ဒီတော့ကတ္တဘုသူထွက်ပါဆိုတော့ထင်ရှားတယ်ကွာဘယ်လိုလုပ်ရအောင်လဲဝါစီရနဲ့ဘာလို့ဆိုတာလဲနော်ကတုဝစကကရိယာနော်ကတုဝစကကရိယာကိုဆိုတော်မူကြီးဒါမျိုးသုံးအောင်မယ်ဘရသောဓမ္မဝါစီရနော်ယောပနာဘိက္ခုနုဘတမဏံဗရာသောဓမ္မဝါစီယယောပနာဘိက္ခုခြင်းယံဒီနုဘတမဏံလူသားမဏိကိုဗရာသောပုတ်ပြိုင်ဓမ္မံပါဠိထေရဓမ္မကိုဝါစီယပုချညံဟုတ်ပြီလားအဲ့ဒီတော့နော်အဲ့ပါဠိလေးကိုလှမ်းမြင်မြင်ထားရပြီယောပနာဘိက္ခုနုဘတမဏံဗရာသောဓမ္မဝါစီယအဲ့ဒီတော့ဝါစီယဝါစီယကနေပြီးတော့ယောပနာဘိက္ခုကိုသွားမယ်ဆိုရင်ကတာကတိနော်ကတုဝါစကကရိယာနော်ဝါစီယတိပရိနာကတုဝါစကရိယာဝုဒ္ဓနော်နာနုတ္တကတ္တရံပြီးပါလေဓာတိတက်ပါကရမောတ္တကတ္တရောဒီကတုပရံဒီဘာညာနဲ့သွားပေါ့နော်အနုဘတမဏလူသားမဏိကိုဆိုတော့ဘာဖြစ်မှာလဲကံပုတ်ပဲလေဆိုစေတယ်ဘာကိုဆိုစေတာလဲဘုသူ့ကိုဆိုစေတာလဲနော်ဒါကိုသွားတာပါနော်ဓမ္မံဓမ္မံကလည်းဝါစီယဆိုစေတယ်နော်ဟိုအကုန်လုံးလိုက်ပြီးတော့ခွဲမယ်ဆိုရင်တော့ဟွာရီလည်းရှိတယ်သူကကာရိုက်ကံဓာတ်ကံလည်းရှိမှာเนาะအနုဘတမဏံဗရာသောဓမ္မံဝါစီယဗရာသောကြတော့ဘယ်လိုဆက်မလဲဗရာသောပုတ်ပြိုင်ဝါတံပြိုင်တပြိုင်နဲ့ကရိယာဝိသေသနာဒါပဲရှိမှာပါเนาะသူမူရင်းဆောင်မှုတွေတော့သိမပါဘူးပေါ့ရွေရကားမှာကရိယာဝိသေယံခာဟိတ်တိတ်ခဲ့ပြီပြတယ်เนาะဒါပေမဲ့ဒီမှာကတော့ပုတ်ချတယ်ပုတ်ချတယ်ဆိုတဲ့နေရာမှာတပြိုင်နဲ့ပုတ်ချတယ်ဆိုတော့ဗရာသောပုတ်ပြိုင်တပြိုင်နဲ့ဆိုတော့เนาะဒီကရိယာဝိသေသနာပဲအာတာမှာပါဒါကြောင့်ကရိယာဝိသေသနာလို့ပေါ့เนาะမူရင်းဝဆဋ္ဌကကိုဒုဟယာဇရုတိပု္ပ္ပာဘိက္ခတာတာဝဆာတယောဟောတယ်မလားဆိုတယ်เนาะပြောတယ်ဘု து ကိုပြောတာလဲဘာကိုပြောတာလဲဆိုတော့ကံနှစ်ခုသွားတာဟောတယ်မလားကိုဒီမှာလည်းဒီတိုင်းပဲဝါစီရဆိုစီတယ်ဆိုရင်သူကံသုံးခုတောင်ရှိတယ်เนาะဆိုစီတယ်เนาะအဲဒါကြောင့်ဒီမှာကာရိုက်ကံကအနုဘတမ္ပဏံเนาะဆိုစီတယ်ဘုသူ့ကိုဆိုစီတာလဲဆိုတော့အနုဘတမ္ပဏံเนาะအနုဘတမ္ပဏံเนาะရှင်သာအလူသားမဏိကိုเนาะဘာကိုဆိုစီတာလဲဆိုတော့ဓမ္မံเนาะဓမ္မံအဲ့တော့ကံတစ်ခုဆက်စဉ်းစားအောင်မယ်ဆိုတယ်ဝဆရကဒုဟယာဇရုတိပု္ပ္ပာဘိက္ခသာသဝဆဟုတ်တယ်ပါရမလားဒါဝဆရကကံတစ်ခုငဲ့တော့ပါเนาะဒီဘဂဝါဣဒ္ဓတဝဆเนาะဘဂဝါမြတ်စွာဘုရားဒီဣဒံဤစကားကိုဝဆမိန်တော်မူပြီเนาะအဲ့ဒီမှာလိုဟာမျိုးတွေကြည်ကြည်ပါเนาะဘဂဝါဣဒ္ဓတဝဆဆိုเนาะဝဆရကဆိုတယ်ဘာကိုဆိုတာလဲဣဒံဤစကားကိုဆိုတယ်ဘုသူကိုဆိုတာလဲဆိုတော့ပါတယ်လေဘေကုဏယံတို့ကိုဟုတ်ပြီလားเนาะကာရိုက်ကံမှာဒုတိယနဲ့တတိယဆက်တီဒါမျိုးတွေနဲ့လည်းသုံးလို့တော့သွားတာပေါ့เนาะဘိက္ခုယံတို့ကိုလို့တိုက်ပဲထားပါတော့ဘိက္ခုယံတို့ကိုအေတံဤစကားကိုအဲ့ဒီတော့ဝဆရရဲ့ကံကနှစ်ခုဆိုစေတယ်ဆိုစေတယ်ဆိုတော့ကာရိုက်ကံကတစ်ခုဆိုသုံးခုတို့ရှားမှာကိုသုံးခုရှားမယ်ဆိုတော့ဒီမှာနှစ်ခုပဲရှိတယ်เนาะအနုဘတမဏံနဲ့ဓမ္မံပဲရှိနေတယ်เนาะအဲ့ဒီတော့စဉ်းစားကြည့်မယ်ဆိုရင်ဝဆရဆိုတယ်เนาะပြီးတော့ဝါစီဆိုစီတယ်เนาะဘသူကနေပြီးတော့ဘသူကိုဆိုစီတာလဲဟုတ်ပြီလားအဲ့ဒီလိုကစဉ်းစားမှာလေဘသူကနေပြီးတော့ဘသူကိုဆိုစီတာလဲအဲ့ဒီတော့ကာရိုက်ကံစဉ်းစားလိုက်ရင်တော့ဆိုစီတယ်ဆိုစီတာကဘသူကိုဆိုစီတာလဲအနုဘတမ္ပဏံလူသားမဏိကိုဆိုစီတယ်ဟုတ်ပြီဝဆရကဆိုတဲ့နေရာမှာလဲဆိုတယ်ဘသူဒီဆိုတာလဲဆိုတော့ယောပနာဘိက္ခုကတ္တကတော့ထင်ရှားပြီးသားပဲเนาะနဆိုရကတာတော့သိကြပြီလားဘာကိုဆိုတာလဲဆိုတော့ဓမ္မကိုဆိုတာเนาะဓမ္မံเนาะဓမ္မံပါဠိတကရာဓမ္မကိုဆိုတယ်ဟုတ်ပြီလားเนาะအဲ့ဘုသူကိုဆိုတာလဲကြတော့
လူသားမျိုးကိုအဲ့ဒါကြောင့်ကာရိကံနဲ့မောင်တို့တက်ကန်ကြီးရောနေမှာပေါ့ကာရိကံနဲ့တက်ကန်ရောတဲ့အစင်လားရှိလို့လားတက်ကန်ကဂျန်နာပဲအစိုးရဂျန်နာပဲဟုတ်တယ်လေတက်ကန်ဒီမှာတက်ကန်တော့နှစ်ခုရှားမှာလေဝဆတက်ကန်နှစ်တက်မလားနှစ်ကန်မလားပြိကံမကတက်မလားတစ်သက်ပြောင်းနေလို့မေးနေရလေဟမ်ဒီမှာတမညာနှစ်ခုကန်နှစ်ခုပုံဘယ်ပြိကံမလားမလားကာရိကံသောဘနာဘိက္ခုနုဘသမ္မနံပရသောဓမ္မဝါစီယ။မလားအသိသိဆောင်စဉ်းစားခဲ့။ဘိက္ခုဘုရားဘာဒီဘာဒီကျိုင်းနေရမှာတော့ယောဘနာဘိက္ခုခြင်းယံသည်နုဘသမ္မနာလူသားမနေကိုပရာသောအဖို့ဖို့အဖြစ်ဓမ္မံပါဠိထာရဓမ္မကိုဝါစီယပို့ချညာအံတဲ့တတဘိက္ခုတို့ယံအာဝါစီရိယဝါစီယပဲသိဤတဲ့ကျတော့စဉ်းစားဖို့လိုတော့တို့ဝဆတက်ကလည်းနှစ်ကံငဲ့နေတယ်သူကံများသွားထက်နေသလားပေါ့နော်ဆိုတယ်နော်ဘဂဝါဣဒ္ဓတော်စတယ်မှာဆိုတော့နော်ဧတံဤစကားကိုဘိက္ခုယံတို့ကိုဘုရားမြတ်စွာဘုရားသည်ဩစာမိန့်တော်မူတယ်။အဲ့လိုအမျိုးတွေတော့ကံနှစ်ခုရှိတာပဲเนาะ။ဒုက္ခရာဇ။နော်ဒုက္ခနှုတ်ညက်တယ်เนาะ။မမကိုနှုတ်ကိုညက်တယ်เนาะ။အဲ့လိုလိုသူကတရားအနေနဲ့ရောသုံးတာပေါ့เนาะ။တရားကိုလည်းကံပုတ်အနေနဲ့သုံးတာပေါ့။ဒီမှာလည်းအဲ့လိုယောဘနာဘိက္ခုနုဘတံပန္နံဗရာသောဓမ္မံဝါစီယကံနှစ်ခုပဲဖြစ်နေတယ်သုံးခုရှာလို့မရဘူးဖြစ်တယ်နော်သွားထက်နေတာပေါ့နော်ဝဆတက်ကဆိုတယ်နော်ဘာကိုဆိုတာလဲပါဠိထာဂရဓမ္မကိုဆိုတယ်ဓမ္မတပုတ်ရမယ်ဘုသူကိုဆိုတာလဲကြတော့လဲအနုဘသမဏံကိုပဲဆိုသလိုဖြစ်နေပါနော်ဘုသူကိုဆိုတာလဲဆိုတော့အနုဘသမဏံပဲဖြစ်ဆိုစေတဲ့နေရာမှာလဲဘုသူကိုဆိုစေတာလဲဆိုတော့ဘုသူကိုဆိုစေတာလဲဆိုတော့အနုဘသမဏံပဲဖြစ်နေနော်အနုဘသမဏံဖြစ်ကတ္တအနေနဲ့ကတော့ရှားတာကတ္တကရိကတ္တဓကတာရှားတာသိမခတ်ဘူးเนาะခုယောဘနာဘိက္ခုဆိုတာကတော့သူတော့စေခိုင်းတက်တဲ့เนาะသူစေခိုင်းတက်တဲ့သူဖြစ်တဲ့အတွက်ကြောင့်ဘာဖြစ်မှာလဲကရိကတ္တကရိကတ္တဓကတာကတော့ဓကတာမသိရင်သူကရိကံကိုလုံးလာမှာကရိကံကဓကတာပါတယ်လေမပြောဥဒ္ဒါအဥဒ္ဒါဒီဒါကြောင့်ပါဠိတော်တွေမှာဓကတာကမသုံးတာများတယ်ဓကတာနေရာမှာဘာဝင်နေလဲကရိကံဝင်နေတယ်အဲ့ဒီကရိကံတော့မှာဒုတိယနေ့နဲ့မကဘူးတတိယစက်တီနဲ့လည်းဝင်နေတယ်ကာရိကံကဓကတာမပြဟုတ်တာအဟုတ်တာဒီကာရိကံမှာဒုတိယနဲ့တတိယစတိသုံးလေးပဲတတ်တုံလောက်ကိုကျမ်းမြတ်ဤသို့မိန့်တည်းထိုသုံးပါးမှာတတိယရှမ်းလာရှိများတည်းအဲ့ဒီစီမင်းနေနဲ့ကြည့်မယ်ဆိုတော့အနုဘသမဏံကတော့နော်ကာရိကံနဲ့ကာရိကံကပူအပ်တာနော်ဒီမှာတော့ဝဆတဲ့ဟာနော်ဒုက္ကမကတဲ့ဖြစ်ပေမဲ့လည်းဒုက္ကမကတဲ့လို့မသုံးမနဲ့ဓမ္မတစ်ခုပဲသုံးပါတယ်ဒါလိုပဲယူဆဖို့ပေါ့နော်တကယ်လို့ဒုက္ကမကတဲ့ယူမယ်ဆိုရင်တော့ဖြစ်နိုင်ကြတော့အနုဘသမဏံပဲရှိမှာနော်ဒါကြောင့်ဒီမှာသာဒီကြံထွက်တွေစာသက်တွေစဉ်းစားတဲ့အခါမှာယောဘနာဘိက္ခုကဝါစီယမှာကတ္တာကတ္တိเนาะအနုဘသမဏံကြတော့လေဝါစီယမှာပါလေเนาะကာရိကံเนาะကာရိကံရဲ့ကရိယာပရတော်ကတော့ပုတ်ပြိုင်လို့ပဲပြောပြောဆော့ဆော့ရှင်းနေကြလို့အဖို့စုအဖြစ်လို့ပြောအဖြစ်ပေးရကရိယာဝိသေယံခဟိတ်ပဲเนาะဒါကြောင့်အဖြစ်လို့ပြောတယ်ဆိုရင်ဝါစီယမှာပါလေကရိယာဝိသေသနာကရိယာဝိသေသနာဝါစီပရတော်ကိုအဖြစ်လို့ပုတ်ပြိုင်လို့ပြောတာထောက်တော်အဖြစ်ဧကတော်ကိုလည်းတို့ဒီတိုင်းပဲယူရမှာပဲเนาะဧကတော့တပြိုင်နက်ဆိုရင်သုံးရတာတော့ခက်နေဟုတ်တယ်မလားဧကတော့တပြိုင်နက်ဆိုရင်ဘယ်လိုစာဆက်မလဲအဓိပ္ပာယ်ကတော့ဒါဧကတော့တပြိုင်နက်ဒီလေပါပဲလေကရိယာဝိသေသနာပဲเนาะအဲ့ဒါလေးတော့မှတ်ထားဖို့เนาะဓမ္မံပါဠိထာရဓမ္မကိုဝါစီယပုစ္ဆာညံဓမ္မံကပါလေဓကံဟုတ်တယ်မလားဓကံက
ကာမကံမီပေါ့နော်အောက်ဒကံပါပဲအဲ့ဒါလေးသိထားရင်ဒါကြမ်းထွက်ရတာလွယ်သွားပြီနော်အဲဒီခုကတော့ဝေါ်ကြတော့စင်ထားဝဟိုပါဠိတော်မှာလာတယ်ဗရဒီမာတိကာမှာယောပနာဘိကုနုပသမနာပရသောဓမ္မဝါစီယအဲ့ဒီမှာတည်ထားပြီးတော့ထွက်ခိုင်းမယ်ဆိုရင်နော်ဝါစီယတိပရိနာကတုဝါစကကရိယံဓတိတောဟာဟုတ်တယ်မလားဣဒံဣဒတကတ္တရံတတိတုဘာလို့ပြမှာလဲယောဘနာဘိက္ခုတိအာရိမဟာဟောဝါစီယတိပရိနာဝါစီယတိပရိနာနော်ဘာလဲတက္ကမကကရိယံတတိတောဝါဣဒံဣဒတဘာကံလဲကာရိယကံမံတတိတုအနုဘသမဏန္တိအာရိမဟာဟုတ်တယ်မလားအဲဧဝံဝါစီယတိပရိနာဝါစီယတိပရိနာဘာလဲပရာသောကိုသွားမယ်ဆိုရင်ကရိယာဝိသေသယံကရိယာဝိသေသယံဓတိတဝဣဒံဣတ္တာကရိယာဝိသေသနံဓတိတုပရာသောတိပရာသောတိပါထမဟာဟောဧဝံဝါစီယတိပရိနာတက္ကမကကရိယံဓတိတဝဣဒံဣတ္တာကမ္မံနော်အောက်ဒကမ္မံလို့ပဲပြောပြောဓာတုကမ္မံလို့အောက်ဒကမ္မံဓတိတုကမ္မံတိပါထမဟာအနုတန်ဣတ္တာလေးနော်အဲ့ပါဠိလေးတခါလေးမှတ်သွားပါယောပနာဘိကုနုပသမနာပရာသောဓမ္မဝါစီယဟုတ်ပြီလားရသောဓမ္မဝါစီယအဲ့ဒါလေးတဲပြီးတော့တန်းနောက်တော့ရယူလာလို့ဆိုကြည့်တော့မှအဲ့လိုနှုတ်တော့ရရင်ပြီးတာပဲအနုတန်တွေတက်သွားဘာမှဟိတ်တွေပါတယ်မထဲတော့ဘူးနော်ပါဠိတွေကယောဘနာပိစုသမနာလေးကိုနုဝသမနာဗราဝဓမ္မဝါစီယဧဝံဝါစီယတိပရိနာကရုဝရကကရိယံတတိတဝါဤရာနီတတကရုပရံတတိတောနေပြီးတော့ပါတယ်မဟုတ်လားအဲ့အရာလေးတော့ထည့်ပြီးတော့ဆိုပါဦးဒီနှုတ်လို့အောင်လုပ်ရတယ်ရောမနာတိပါဠိကျတယ်ရောမနာတိဘာလို့လဲဆိုတော့ဆက်ပါဆရာမနာဘယ်လိုလဲသမာဓိမနာဗရံဗရံကဘာဖြစ်မှာလဲဥဒေသနာအဲ့ဒါလေးတော့ရှိတယ်ဆိုတာမှတ်ထားပါတော့เนาะ
အဲဒါဆိုရင်တို့ကြံတဲ့ကြံထွက်ပြီးရောပေါ့ကွာအဲ့မှာတို့ဖိတ်ဒီပါရီထည့်ကျင်နေဆိုရင်လည်းနော်ဒီကတုတုံညာကရိယာနာမနဲ့သီတိဝဆနာတော့ဟုတ်တယ်မလားသကမကကရိယာယကံမေနာဝိညာအဘာဝတော့အတံဘဝတော့ဟုတ်တယ်မလားနော်သကမကကရိယာယကံမေနာဝိညာအတံဘဝတော့ဘာညာဒီနဲ့ရှိမှလုပ်ခဲ့တဲ့အတိုင်းဒီဆောင်ပြီးတော့လုပ်ပြီးတော့ပေါ့နော်ဒါဆိုရင်ပြီးပြီတဲ့နံပါတ်3ကလည်းဝေါ်ကြခွဲထားပြီဝေါ်ကြခွဲထားရင်မောင်တို့ဒေါသလည်းရသွားပြီဟုတ်ပြီလားအဲ့မှာနံပါတ်3နံပါတ်4တွေမှာသုရကဘောကသုရကထုတ်တာလေးဒီမှာပါပါလဲဆိုတော့ငါဝေါ်ကြရဲ့အောင်းသားလေးကယသမပါဏတံကုထာသနာမကပရသုဝိညာဝတိတသမတံထက်တည်တော့ပရံအနုပရံနုခရံအနုပိသနံဒီပရဘာဆနံဟုတ်တယ်နော်သိခဘုမာတိကာမပါရာကယောဘနာပိကုအနုပတံပန္နံပရသောဓမ္မံဝါစီယပရသောလို့တပုတ်ထဲပါတာဟုတ်တယ်မလားပရသောလို့တပုတ်ထဲပါတာကိုအဲ့ဒီသိခဘုမာတိကာကိုပါဠိတော်မှာပဲထပ်ပြီးဖွင့်တဲ့အခါမှာပရသောတိဆိုပရသောနာမဆိုပရံအနုပရံနုခရံနုပိစနံဆိုဘယ်နှချက်ဖွင့်တာလဲဆရုပ်၄ချက်ဖွင့်တာပရသောလို့တပုတ်ထဲရှိတာကိုပဒံဆိုတလုံးမဲ့ဖွင့်မှာတော့လားအနုပရံနုခရံနုပိစနံလို့ဘာလို့ဖွင့်ရတာလဲအဲ့ဒါကို तू မကြိုက်တာဟုတ်တယ်မလားအဲ့ဒါကို तू ကနေပြီးတော့ဒီမှာပြောနေတာတော့နေတဲ့အတွက်ကြောင့်အဲ့ဒီဗရဆိုတာ၄ပါးပြရှိတဲ့အတွက်ကြောင့်ဗရနုဗရအနုဂ္ဂရဆိုပြီးတော့ဗရဘာသနီမှာဟုတ်တာဗရဘာသနီမှာ၄ခုပြောတာပါတဲ့။ထာဂရပြောတယ်လည်းရှင်းတယ်။သူ့ကြောင့်ပြ၄ပါးရှိလို့၄ခုပြောတယ်ကွာလည်းရှင်းတယ်ပဲနော်။ဟုတ်လား။သူ့ကြောင့်ပြတော့ဘာမှပြောတတ်မလို့နော်။အဲ့တော့တို့ကနော်ပြောချင်တာကမာတိကာပါဠိတော်မှာဗရသောလို့တခုတည်းဆိုတယ်မဟုတ်ပါလား။ဒါလို့ဘာလို့ဗရဘာသနီမှာကြတော့ဗရနုဗရအနုဂ္ဂရအနုပိစနံတိဗုဒ္ဓံနော်။ဘာလို့ပရဘာသနီမှာကျတော့အဲ့ဒီလိုအများကြီးဆိုရတာလဲ။ဟောပြီးတော့မှအကြောင်းပြထားတာတဲ့ယသမပါဏာပါဏာဖြစ်ဖို့ယသမတန်ကုဋ္ဌတနာမကံပရသုဘိတံဟောဒီတသမတန်တတ်တိတုံ။ဒါဘာဖြစ်သွားမှာလဲ။အကြောင်းပြနော်။အဲ့ဒါလေးပဲ။ဒါကြောင့်သုကထုတ်တယ်သုကထုတ်တယ်ပြီဆိုရင်ကျန်တဲ့အလည်းရပါဘူးနော်။နာနုနော်။နာနုပရသောတိနာနုပရသောတိပရသောဟု၍နော်မာတိကာယံမာတိကာပါဠိတော်၌ပေါ့နော်မာတိကာနဲ့ဗရဘာဇနီလေဟောသိခာဘုတ်ကမာတိကာလို့ခေါ်တယ်အဲ့ဒီသိခာဘုတ်ကိုဖွင့်တဲ့ဟာတွေကြဘာလို့ခေါ်တာလဲဗရဘာဇနီနော်ပါဠိတော်အချင်းချင်းကိုသူကလှမ်းပြီးတော့ထာဂရာချိတ်ပြနေတာနော်ပါဠိတော်မာတိကာမှာတခုတည်းပါဠိတော်ဗရဘာဇနီဖွင့်တော့၄ခုအဲ့ဒီလိုဟာကိုဒီဟာထာဂရာသဘောပေါက်အောင်ပြောပြနေတာနာနုဗရသောတိမာတိကာယံနာနုပရာသောတိမာတိကာယံကိုစကွေမင်းနဲ့ဧကပရမေဝဧကပရမေဝတဘုတ်တဲ့သာလင်နာနုပရာသောတိမာတိကာယံဧကပရမေဝဝုဒ္ဒံပြောချင်တာတော့နာနုပရာသောတိမာတိကာယံဝုဒ္ဒံမာတိကာရှိရထားလဲနာနုမာတိကာယံပရာသောတိဝုဒ္ဒံတကယ်လို့ဟောလို့ချင်တဲ့ဧကပရလုံးမသုံးချင်တဲ့ဣတိကမေဝဝုဒ္ဒံမရဘူးလားရတယ်နာနုမာတိကာယံပရာသောတိဣတိကမေဝဝုဒ္ဒံနော်ဣတိကမေဝဝုဒ္ဒံအထာကတ္တမနော်အထာကတ္တမမိကွန်းသွားပြီနော်အထာကတ္တမသာကတ္တမပရဏအနုပရဏအနုခရဏအနုပိစနာတိပရဘာဇနံဝုဒ္ဒံနော်ပရဘာဇနံဝုဒ္ဒံတကယ်တော့သူဒါာနဲ့စီရောဆိုတော့ပရဘာဇနီယံဆိုအာဒါရနဲ့ရောပူကောင်းတယ်နော်ပရဘာဇနီယံဝုဒ္ဒံတို့ကပူကောင်းတယ်ထားပါတော့နော်အထာကတ္တမပရဏအနုပရဏအနုခရဏအနုပိစနာတိပရဘာဇနံပရဘာဇနီယံဝုဒ္ဒံတော်တော့ရှိတဲ့အတိုင်းပဲကြည့်လိုက်ယတမတံကုဋ္ဌတနာမကံပရသုဝိတံဟောဒီတတမတံတတိတုယတမတံကုဋ္ဌတနာမကံပရသုဝိတံဟောဒီတတမတံတတိတုဗျာပရိဟာရကဘောကတန်တတိတုပရိဟာရဟောရှိတော့ဗရဏုဗရဏုကရဏုပိစနံဒီပရဘာဇနံဟုတ်တယ်နဲ့တော့စောရကဘောကကိုတို့ကဘာလို့ရတာလဲရှားတာပေါ့နော်နာနုနော်မာတိကာယံဗရသောတိဣတိကမေဝဟုတ်တယ်နော်မာတိကာမှာဗရသောလို့ဒီလောက်ပဲဆိုထားတယ်မဟုတ်ပါလားနော်ဧကပရလို့မသုံးမနဲ့ဣတိကမေဝဆိုတော့ပူချုံုံပြီနော်ပရသောလို့တာမန်မဲဆိုထားတယ်မဟုတ်ပါလားဘာလို့ပရံအနုပရံအနုခရံအနုပိစနံလို့လေးခုကြီးဖွင့်ရတာလဲအများကြီးဖွင့်ရတာလဲအဲ့လိုမျိုးချိန်တော့တာပေါ့နော်ပိဋိချောက်ကွာနာလို့ပရသောတိမာတိကာယံ
ေကမရမေဝဘုဒ္ဓံဣတကမေဝဣတကမေဝဘုဒ္ဓံသောတကဘောကညာသောတကဘောကောအရကဓမ္မာဗရံအနုဗရံအနုခရံအနုပြင်သနံတိဗရဘာသနိဗရဘာသနသောဘာပါဠိရှိအထာရရှိတယ်ဗရဘာသနာဘုဒ္ဓံအယံသောဒနာယတ္တမတံဘုရားသနာမကံဗရံသရုပ်ပိတံဟောတိတတမတံဓတိတုံမရိယာရကအယံမရိယာရကဘောကောဗရံအနုဗရံအနုခရံအနုပြေသနံတိဗရဘာသနာဘုဒ္ဓံအယံမရိယာရောဟုတ်ပြီတဲ့ရပြီဆိုတော့နာမောတုဗုဒ္ဓေနာမောသာပြီးတော့လက္ခဏာရုစီတို့လည်းရတယ်ကိစ္စပြီးဝါကြရေးခြင်းတယ်ဆိုလဲကိစ္စပြီးဝါကြကိုမှလည်းထည့်ပေးရမယ်လက္ခဏာရုစီဝါကြရေးမယ်ဆိုလဲလက္ခဏာရုစီဝါကြကိုဘာလို့မှလည်းထည့်ပေးရသူကအဖြေဝါကြပဲပါတာဟုတ်ဒါကြောင့်နော်ကိစ္စပြီးဆိုရင်လဲသောတကဘောကကိုထည့်လိုက်ကိစ္စပြီးနော်မာတိကာယံဗရာသောတိဣတကမေဝဘုဒ္ဓံယတမပါဏာဆိုတခါတော့အောင်ပါဏာထာပြီးလုံးဆန်လို့သိလားပါဏာပါနေဆိုပြီးတာပဲလေဟုတ်တယ်မလားကိစ္စပြီးပါတယ်လေမာတိကာယံဗရာသောတိဣတကမေဝဘုဒ္ဓံနော်မာတိကာယံမာတိကာပါဠိတော်၌ဗရာသောတိဗရာသောဟူ၍ဣတကမေဝဤမြတ်သာလင်ကိစ္စပိဘုဒ္ဓံအကေယိပါဆိုပါ၏ရှင်ပါဏထုသုံးပင်ဆိုပါတော်လေယသမတံကုဋ္ဌာသနာမကံဗရာသရုပ်ကိညာတေတသမတံတတ်တေနဗရာနုဗရာနုဗရာနုစနာနိဗရာဝသနာဘုဒ္ဓံထာရာရှိတဲ့တိုင်ရေးတော်အောင်မယ်ဒါဘာဝကြခေါ်တာလဲကိစ္စပိဝကြကိစ္စပိစကားထည့်ရမယ်ကိစ္စပိပါတယ်လေမာတိကာယံကိစ္စပိမာတိကာယံဗရာသောတိဣတကမေဝဝုဒ္ဒံပါဏပါနေတဲ့အတွက်ကြောင့်တထာပိမလုပ်တော့ဘူးเนาะယေသမာပါဏဆိုသွားပြီတော့เนาะတထာပိလုပ်ချင်တော့မောင်တို့တထာပိသဘောကြောင့်လုပ်ချင်တော့ပါဏကိုဖြုတ်တာတထာပိယေသမာဘာညာနဲ့เนาะအထာရာရှိတဲ့အတိုင်းဘုန်းတော်ဆိုဝုဒ္ဒံထီသွားတော့ဗရာဘာဇဏဝုဒ္ဒံထီသွားတော့ဟုတ်ပြီလားအဖြေဝကြကပါပြီသားကိစ္စပိဝကြမပါလို့เนาะဒါပါဝကြလဲကိစ္စပိဝကြလက္ခဏာရုစီဝါကြဆိုရင်သူ့ကိုသမယုပဲနဲ့ပြောင်းလိုက်ဦးမယ်။လက္ခဏာရုစီဝါကြနော်။ဟော။နော်လက္ခဏာရုစီဝါကြလုပ်မယ်ဆိုရင်မာတိကာယံဗရာသောတိဣတကမေဝဘုဒ္ဓေပိနော်။ဣတကမေဝဘုဒ္ဓေပိနော်။ဣတကမေဝဘုဒ္ဓေပိတော့ဘုဒ္ဓေပိရဲ့နော်လက္ခဏာရုစီရဲ့လက္ခဏာဝန္တာဒီမှာတိုက်ရမှာပါဘူးနော်။ဘဂဝါဘဂဝတိဘုဒ္ဓေပိမြတ်စွာဘုရားဒီဆိုအပ်ပါတော်လီမဲ့ပါတော်လီဓာတုလာမှာဟုတ်ပြီလားအဲကြောင့်သူကိုလက္ခဏာဝန္တာဘုရားမှာပါသလားပါဘူးမာတိကာယံဆိုတာကလက္ခဏာဝန္တာဟုတ်သလားမဟုတ်ဘူးเนาะသူရဲ့တိချအာဒါရမာတိကာယံဗရာသောတိဣတကမေဝဘုဒ္ဓေပိเนาะဣတကမေဝဘုဒ္ဓေပိဘုဒ္ဓေပိယေသမာတံကုဋ္ဌာနာမကံဗရာသရုပ်ဝိညာဟောတိတသမာတံတတိတုံဗရာနုဗရာနုခဏနုပစ္စနာတိဗရာဘာဇဏံဝုဒ္ဒံဒါနောက်ကလက္ခဏာသုစိနဲ့ပတ်သက်ပြီးတော့အဖြေဝကြရလဲဒီမှာရှိတဲ့အတိုင်းရေးဦးမယ်ဟုတ်ပြီလားလက္ခဏာရုစီဝကြကိုထည့်ရမယ်ကိစ္စပြီးရင်ကိစ္စတိုင်းဝကြကိုဒီမှာဘာလို့ရမှာလဲထည့်ရမယ်ဆောရကဘောကဆောရကထုံတော့ဆောရကဘောကကိုရှာထည့်တယ်လို့ပေါ့ကိရိညာရိုက်ချကွာကိစ္စပြီးပရာတော်ဒီမာတိကာယံဣတကမေဝဟုတ်တံယတမပါဏာတံကုဋ္ဌာသနာမကံဗရံသရုပ်ပိတံဟောတိတတမတံတတိတုံဗရံအနုဗရံအနုခရံအနုပြေသနံတိဗရဘာသနံဟုတ်တံမာတိကာယံဗရသောတိဣတကမေဝဟုတ်တေပိယတမတံကုဋ္ဌာသနာမကံဗရံသရုပ်ပိတံဟောတိတတမတံဓတိတုံဗရံအနုဗရံအနုခရံအနုပြေသနံတိဗရဘာသနံဟုတ်တံဟုတ်ပြီကဲဆက်လိုက်ပါဗျာပြီးတော့ပါနော်လေးသာမီးမာတိ